กับยาบริเยอเท่าท้าไข่ลมาแต่ตีแขนพิสีเต็มปานายมาโซโลจนอมีจีโกตู้สวาจีราบาทีเนียมาบารีทวลาเรโรญารีทวลาเรโรสียิงปิวซูปยารอมาเวโลจนอโกช่อมตัวไลปานเนบามาทวมลาบายงสวาอโซตีกังลีรองทวมลาบาจนอโกไรกะเลบามาทวมลาสีเจนาเลปาราบอลีวีเบนยีเซียรีเปียวดโลบะโฮเจเมราโรအတိတ်ဘယ်တွေဝေဝါနေတာတို့ဘာလို့လဲမဟုတ်ပါပျောက်ဆုံးသွားတဲ့တစုံတရာကိုလိုက်ရှာနေတယ်ဆိုရအောင်ကလည်းကျွန်တော်မှာဘာမှပိုင်ဆိုင်ခြင်းမရှိတော့ဘာမှပျောက်ဆုံးခြင်းလည်းမရှိပါပတ်စံကြမပျောက်ပဲပတ်စံလူခြင်းလို့ပတ်စံလိုက်ရှာနေတဲ့ခလီးလို့ကျွန်တော်ကိုကျွန်တော်လူအကြီးမခံနိုင်ပါဒါဆိုမင်းကဘာကိုဆိုလို့ခြင်းတာလဲမေးရင်ကျွန်တော်ကဘာကိုမှမဆိုလို့ခြင်းပါဘူးခမားလို့ပဲရိုသေလေးစားစွာပြန်ပြေးมาပါကျွန်တော်ကတော့ဘာကိုမှမဆိုလို့ခြင်းတာသိကြပါတယ်ကျွန်တော်ဘာကိုမှမဆိုလို့ခြင်းတာကိုအနောက်ရှက်ဖြစ်ရင်ခွင်းလွတ်ပါကျွန်တော်အတွက်တော့ဒါဟာနှစ်ပေါင်းများစွာဘာမှမဆိုလို့ခဲ့ခြင်းရဲ့အရာတာပါပဲအထောက်ထားတို့တသက်ခံပစ္စည်းတို့မြေကြီးကိုတူးဆွားကြည့်ရလို့ဆိုတာကလည်းဖတ်သူကိုလမ်းကြောင်းချော်ထွက်သွားအောင်တမင်ချန်ထားခဲ့တဲ့သဲလွန်စရီပေါ့အဆက်ဖြတ်ပြစ်လိုက်တဲ့ဤစနစ်ပေါ့ကျွန်တော်တတ်တတ်ရရကျူးလွန်ခဲ့တဲ့မှုကင်းတစ်ခုပေါ့စဖတ်ပြီးဆိုကလေးကကျွန်တော်ထောင်ချောက်ကိုနင်းလိုက်မိတာပါပဲအေးယူလို့လည်းရပါတယ်အေးမယူလို့လည်းရပါတယ် GA